ပကြီးပမှုကြောင့်နီးပြဆရာနှစ်ဦးရဲ့ပူးပေါင်းပကြီးပြပွဲကိုရန်ကုန်ပိုထရောင်မြို့နယ်53လမ်းမှာပြုလုပ်နေပါတယ်။ဥမ္မောင်သူသတင်းပေးပို့ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီပြပွဲကိုအမှတ်101 53လမ်းမဟာဗန္ဓုလလမ်းနဲ့ကုန်းတယ်လမ်းကြားဘုဒ္ဓထောင်မြို့နယ်က 43 Art Gallery မှာကျင်းပနေတာဖြစ်ပါတယ်။တို့ဒီပြပြပြတဲ့နှစ်ယောက်ပါဒီနီးပြဆရာတွေပေါ့နော်။ဒီရေခဲတိုင်းဒီဘုကြောင်းမှာနီးပြဆရာအောင်နေ။ကျွန်တော်ကနှစ်တိုင်းဒီကျောင်းသားတွေနဲ့ခီးထွက်ဖြစ်တယ်လေထွက်ပြတော့ဒီမမာပြည်ရဲ့တကယ်အထင်ကရကမိုင်းဝင် data တွေရောက်ခဲ့ဆိုတဲ့အဲ့ဒီနေရာကြီးမြင်ရတဲ့တွေ့ရတဲ့ပုံလေးတွေကိုကျွန်တော်မှတ်တမ်းနေလုပ်ထားတာအဲ့ဒါနဲ့ကျွန်တော်တို့ဒီလိုပွဲလေးပြဖို့ဆိုပြီးတော့တော့နှစ်ချော်တော့တရားတိုင်ခဲ့ပြီးတော့ကျွန်တော်တို့ဒီမြမကြီးခြေဦးနဲ့မြမဒလေးထုံးစံလေးပါတဲ့ကားလေးတွေပဲစုပြခဲ့တာပါဒီပွဲမှာရေစေးခရိုင်လင်းနဲ့စီစေးပကြီးကားတွေပြသထားပြီးဒီဇင်ဘာလ25ရက်နေ့ကနေ26ရက်နေ့အထိဖွင့်လှစ်သွားမှာဖြစ်ပါတယ်။ရှိတဲ့အခါကျဘာလဲဆိုတော့ဒီမှာတွေ့ရတဲ့သဘာဝရေးရောင်လေးတွေတွေ့ရတာပေါ့။ပကြီးဆိုတော့ဆွဲနေကြတာပဲ။ဒါပေမဲ့သဘာရှိတယ်နဲ့မရှိတဲ့လူတွေကကွာတယ်။လိုအပ်တဲ့တာလေးတွေထည့်မယ်။မလိုအပ်တာလေးတွေရှော့မယ်ဆိုတဲ့အပိုင်းမှာအတွေ့အကြုံနဲ့တဲ့လူပိုင်းကြတော့မလုပ်တတ်ဘူး။သဘာရှိတဲ့လူကြတော့ခြံနေတဲ့နေရာခြံသွားတယ်။လုတ်တဲ့နေရာလုတ်တဲ့အခါကျပုံရဲ့တောက်ပိုးလေးကပုံပြီးတော့ထွက်လာတာပေါ့။ဟောကျွန်တော်ကရေးစေးဒီစီခရလေးပေါ့နော်အဲဒီလို၃မျိုးစလုံးဆွဲထားပါတယ်အခုတွေ့ရတဲ့ကားလေးတွေဆိုတော့စီစီကားလေးတွေပေါ့ကျွန်တော်တို့ဘန်လေးတို့ဒီဆလေးတို့မှာရှိတဲ့ဒီရှေးအောင်ဘုံကြောင်ကြီးတွေမှာရှိတကားတွေအဲနောက်ရှေးအောင်ဘုရုပ်တွေအဲ့ဒါတွေဉာဏ်တော်ကြရတဲ့အဲ့ဒီပုံလေးတွေကိုကျွန်တော်အများစုရေးထားပါတယ်ပကြီးကားပေါင်း64ကားပြတ်တာထားပြီးကားတကားကိုဒေါ်လာ90ကနေဒေါ်လာ650အထိရောင်းစေးတက်မှတ်ထားပါရယ်ခင်ဗျာကျွန်တော်မောင်တူပါ